Seven TV ပရိသတ် တမ्या အားလုံးပဲ မင်္ဂလာ ပါ ရှင် နောက်ဆုံးရရှိထားတဲ့ နိုင်ငံတကာ သတင်းတွေ ကို စူးစီး တင်ဆက်ပေး ပါ မယ် အာဖဂန် မှာ ကားဘုံး ပောက်ကွဲ မှု ကြောင့် အနည်းဆုံး 18 ဦး သေဆုံး တဲ့ သတင်း Hong Kong Democracy ရေလှုပ်ရှားသူ 12 ဦး ရွေးကောက်ပွဲ ဝင်ခွင့် ပိတ်ပင်ခံရတဲ့ သတင်း စတဲ့ သတင်း တွေ ကို တင်ဆက်ပေးတော့မှာပါ ကျွန်မ ထထိုင် ရအောင် မှာ အာဖဂန်နစ္စတန် နိုင်ငံ မှာ ပြင်းထန်လာတဲ့ ကားဘုံး ပောက်ကွဲ မှု ကြီး တစ်ခု ကြောင့် အနည်းဆုံး လူ 18 ဦး သေဆုံး ခဲ့ ကြောင်း သိရ ပါ တယ် Each Kalama, a soya tap query ne, a pie cut, yes, Tama Pijang, Taliban said to Jariga, Jotin Pido, Jinja Tabeme, a Jotin Yama, a Kulumu, a Jampa Taikai Muji, Pobalaraba, Talibaniga, a Kulu Yaha, through Ned, Lawa, Mata Sai Mulu, Ninsu Tawari, a Yinga of Gamma, a Jampa Muri, Majakana, Julun Kebure, Ayas Puegaro, Lalosema, Diki Sane, but the loop, Pamachema, Mabidibao. လူကမှာဖြစ်ပွားခဲ့တဲ့ဘုံပောက်ကွဲမှုဟာအစိုးရယုံနဲ့အများစုတည်ရှိနေတဲ့ဧရိယာတစ်ခုကိုပြစ်မှတ်ထားခဲ့တာလည်းဖြစ်ပါတယ်အသေးခံဘုံသမားတအုပ်ကကားကိုဘုံခွဲပြီးတော့တိုက်ခိုက်ခဲ့တာလို့ကနအူးယူဆကြောင်းဒေသရဲ့အုပ်ချုပ်ရေးဌာနပြောရေးဆိုခွင့်ရအရာရှိဒေတာလာဝန်ကပြောကြားထားပါတယ်ပွဲတော်ကာလမှာလူရင်းအများကြီးစုယုံပြီးတော့ဈေးဝယ်ထွက်နေတဲ့အချိန်မှာဘုံပောက်ကွဲတာဖြစ်ကြောင
Mua, Truye, a poet senior, Lama, Oton, Kinshinjan, Yoja, Togavari, Talibaniha, Eat Galama, Patamazo Nipite, Jolina, Donsa, Diaka, Satin, Biro, Tongyeja, a PK, Yasebu, Afghan, a Suyane, the Botu Tale, Pipari, a Suyane, Taliban, Ujama, a Mira, a PK, Yasebu, Salapiro, Suni Gabeme, a Tina Lele, Gesa, a Simapira, Jangwe, Nani Murine, Trichonia, Jangle, Diabari. အခုဆက်လက်ပြီးတော့ဟောင်ကောင်ဒီမိုကရေစီရေလှုပ်ရှားသူစစ်နှုတ်ဦးရွေးကောက်ပွဲဝင်ခွင့်ပိတ်ပင်ခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဒီမိုကရေစီရေလှုပ်ရှားမှုတွေမှာလူ့တည်များတဲ့နိုင်ငံရေးသမားစစ်နှုတ်ဦးကိုဟောင်ကောင်မှာရွေးကောက်ပွဲဝင်ခွင့်ပိတ်ပင်လိုက်ပါတယ်။တရုတ်လောက်ခံနေမြန်မာနိုင်ငံရေးအငြင်းပွားမှုတွေနဲ့တင်မာမှုတွေမြင့်တက်နေတဲ့အချိန်မှာအာဏာပိုင်တွေကအခုလိုဆ
ဟောင်ကောင်အစိုးရကဒီလူပုဂ္ဂိုလ်၁၂ဦးဟာဖွဲ့စည်းပုံဥပဒေစီမင်းစည်းကမ်းနေနဲ့မကိုက်ညီတဲ့အတွက်ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ခွင့်မရှိဘူးလို့ကြေညာပါတယ်။ ဟောင်ကောင်ရဲ့တည်ထောင်ခွဲခြားရည်ကွယ်အတွက်လှုပ်ရှားတောင်းဆိုရင်ပြည်တွင်းမှာပြည်ပနိုင်ငံတွေရဲ့ဝင်ရောက်ဆွတ်ဖက်မှုကိုဖိတ်ခေါ်ရင်းဟောင်ကောင်ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ဖို့မထိုက်တန်ဘူးလို့ဖွဲ့စည်းပုံဥပဒေမှာပြဋ္ဌာန်းထားပါတယ်။ပြီးတော့ဒီမိုကရေစီရဲ့လှုပ်ရှားသူတွေကိုရွေးကောက်ပွဲဝင်ခွင့်ပေးပင်တာဟာနိုင်ငံရေးအရကန့်သတ်တာနဲ့ဖိနစ်တာမျိုးလ
ကိုစော့ကလိုက်တဲ့သဘောပဲလို့ဝေဖန်ပါတယ်အခုဆိုရင်တရုတ်လောက်ခံမြို့ပြနိုင်ငံရဲ့ကိုပိုင်အုပ်ချုပ်ခွင့်ရရည်တည်မှုဟာတစားထက်တစားအကြောင်းထင်လာနေပြီလို့လဲဝေါငါပြောကြားသွားခဲ့ပါတယ်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါကျေးဇူးအပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင် Thank you.